မင်္ဂလာပါပြည်စုံ entertainment.com ကနေကြိုဆိုပါရခင်ဗျာမြက်လဲပညာရှင်တွေဟာကမ္ဘာပေါ်မှာတော့အထူးခြားဆုံးပါရမီရှင်တွေလို့တောင်ဆိုနိုင်ပါတယ်ဘာဖြစ်လို့လဲဆိုတော့သူတို့ကအစစ်အမှန်တရားကိုဖော်ပြနိုင်ကြပါတယ်သူတို့ထဲကမြင့်လက်ပညာရှင်တိုင်တမိုးဟာလည်းမဖြစ်နိုင်တဲ့ပြောက်ွက်တွေနဲ့လူတွေကိုညှို့ယူနိုင်တဲ့အံ့ဖွယ်ရာပါရမီရှင်တယောက်လည်းဖြစ်ပါတယ်ဟုတ်ကဲ့ပြည်စုံ entertainment.com ကနေပြန်လဲကြိုးဆိုပါတယ်ဒီကနေ့မှာတော့ကျွန်တော်တို့တိုင်တမိုးရဲ့အကြီးအကျယ်ဆုံးမြင့်လက်ပြောက်ွက်ဆန်တွေရဲ့နောက်ကွယ်ကထိတ်တန့်လျှို့ဝှက်ချက်တွေကိုဖော်ထုတ်ပေးထားတဲ့အကြောင်းအရာတွေကိုကျွန်တော်ဘူးသူရအနေနဲ့ပြန်လဲမျှဝေပေးသွားမှာပဲဖြစ်ပါတယ်အရင်တစ်ခေါက်မှာတော့ God Talent Show တွေရဲ့မော်ဆန်ဆန်တရေမြင့်လှက်ပြောက်ွက်တွေအကြောင်းကိုကျွန်တော်တင်ဆက်ပေးထားတာဖြစ်တဲ့အတွက်ကြောင့်မကြည့်ရှုရသေးတဲ့ပရိသတ်တွေရှိရင်လည်းတွားရောက်ကြည့်ရှုဖို့တိုက်တွန်းလိုက်ပါတယ်။အရင်ဆုံးအနေနဲ့ကတော့ကျွန်တော်ရဲ့ YouTube Channel ကို Subscribe မလုပ်ကသေးတဲ့ပရိသတ်တွေရှိရင်လည်းနောက်ထပ် Video အသစ်တွေအတွက် Subscribe လုပ်ပေးကြဖို့တောင်းဆိုလိုက်ပါတယ်။ကဲအစီအစဉ်စလိုက်ရအောင်ပါနံပါတ်5မန်ကိုလက်နဲ့ဖောက်ထွက်တဲ့ပြာကွက်ဒိုင်နမိုဟာလန်ဒန်မြို့က Force ရေတနာဆိုင်တစ်ခုကိုရောက်ရှိလာပါတယ်အဲ့ဒီဆိုင်မှာသူလှုပ်ပြသွားတဲ့အကွက်ကတကယ်ကိုမယုံနိုင်စရာကောင်းလှပါတယ်ဒီပြာကွက်မှာတော့ဒိုင်နမိုဟာဒိုကေဘလီဝိုင်းရဲ့အတွက်သူညာဘက်လက်နဲ့မန်ကိုဖောက်ပြီးအထက်ကတိတ်လှပါတယ်လက်ကောက်တစ်ဝင်းကိုယူပြပေးလိုက်တဲ့ပြာကွက်ပဲဖြစ်ပါတယ်ဒီပြာကွက်ဟာလည်းတည်တည်ချာချာစီမံထားတဲ့လှည့်ကွက်တစ်ခုပါပဲလှည့်ဝှက်ချက်ကဒီလိုပြဒိုင်နမိုဟာမှန်ပေါင်တွေကလက်ကောက်ကိုယူဖို့လက်နဲ့ဖောက်ထွက်လိုက်တဲ့မှန်မှာတကယ်တော့အပေါက်တစ်ခုရှိပါတယ်။ဒါပေမဲ့မေးစရာတစ်ခုရှိတာကအဲ့ဒီအပေါက်ကိုဘာလို့မမြင်ရတာလဲ။ကောင်းပါပြီ။ခင်ဗျားသာဒီဗီဒီယိုကိုတေချာကြည့်မယ်ဆိုရင်တော့မှန်ပေါ်မှာတင်ထားတဲ့အစိမ်းရောင်ဖျားချက်လေးကိုမြင်မှာပဲဖြစ်ပါတယ်။အဲ့ဒီဖျားချက်လေးရှိနေတာကမှန်ပေါ်ကအပေါက်ကိုဖုံးထားဖို့ပဲဖြစ်ပါတယ်။ဒါတွေမကသေးပဲအဲ့ဒီမှန်ချက်ကိုလည်းရွှေ့လို့ရတဲ့ရန်တရားမျိုးတစ်ခုနဲ့ပြုလုပ်ထားတာပဲဖြစ်ပါတယ်။ဒိုင်နမိုဟာမှန်တဲ့ကလက်ကောက်ကိုယူဖို့အစင်းသစ်နေရယူလိုက်ပြီးမှန်ကိုရွှေ့စီလိုက်တဲ့အခါမှာတော့အပေါက်ကသူ့စီရောက်လာတာပဲဖြစ်ပါတယ်။ပြီးတော့လေဒီပြောက်ွက်ကိုလှုပ်တဲ့အခါမှာဒိုင်နမိုကသူ့ရဲ့ဘဲဘက်ကိုကွဲထားပါတယ်။ဒီတော့အပေါက်လေးတဲ့ကိုအသားလေးလက်လျှော်ပြီးလက်ကောက်ကိုလွယ်လွယ်ကူကူနဲ့ယူလိုက်တာပဲဖြစ်ပါတယ်။လက်ကောက်ကိုယူလိုက်ပြီးတဲ့အခါမှာတော့မှန်ကသူ့ငိုနေရကိုပြန်ရွှေ့သွားပြီးအပေါက်ကလည်းဖြာချက်လေးအောက်ကိုပြန်ရောက်သွားပါတယ်။ဒိုင်နမိုဟာဖြစ်နိုင်ခြေမရှိတဲ့ဒီပြောက်ွက်ကိုဒီနီးဒီဟန်နဲ့လှုပ်ပြသွားခဲ့တာပဲဖြစ်ပါတယ်။နံပါတ်4ပုံးနဲ့ငါးပြောက်ွက်နံပါတ်ကြီးမြင့်လက်ပညာရှင်ဒိုင်နမိုဟာဒီတစ်ခါမှာတော့တောင်အာဖရိကမှာပုံးခွန်လုတ်တစ်ခုကိုတုံးပြီးမြင့်လက်ပြခဲ့ပါတယ်။သူပြသွားတာကတော့ဒီလိုပါ။သူပုံးခွန်တစ်ခုကိုယူလိုက်ပြီးအနားမှာကြည့်နေတဲ့သူတွေနဲ့ TV ကြည့်ပရိသတ်တွေကိုပုံးထဲမှာဘာမှမရှိကြောင်းပြခဲ့ပါတယ်။ပြီးတော့ပုံကိုအောက်ဖက်ကိုဆောင်ပြီးလှုပ်ပေးလိုက်ပါတယ်။အဲ့ဒီအချိန်မှာပဲပုံထဲကငါးပေါက်စလေးတွေထွက်လာပါတယ်။သူဘလို့လှုပ်လိုက်တာလဲလို့ပရိသတ်တွေအားလုံးကလည်းမင်းသက်သွားကြပါတယ်။ပြီးတော့ဒိုင်နမိုကပုံအောက်ကိုဆိုက်ပြီးလှုပ်ခါလိုက်တဲ့အခါမှာငါးတွေပုံမှုထွက်လာပါတယ်။သူကဆက်ခါလှုပ်ခါလိုက်တာနဲ့ရတဲ့ချီငါးတွေပုံမှုထွက်လာပါတယ်။သူဒီလိုစက္ကန့်30လောက်မှနေလှုပ်ခါပြီးနောက်ဆုံးမှာတော့ရက်လိုက်ပါတယ်။အခုပရိသတ်တို့မြင်တွေ့ရတဲ့အတိုင်းထွက်လာတဲ့ငါအရေအတွက်ကမိုင်းခွဲလိုက်သလိုပါပဲငါတွေကပုံရဲ့နှစ်ဆထက်မကပိုများနေတာကိုလည်းပရိသတ်တို့မြင်ရမှာပါ TV ဖန်သားပြင်ကနေဒီပြောက်ွက်ကိုကြည့်ကြတဲ့လူတွေတွေးကြတာကဒါကအကြောင်းရင်းတစ်ခုတည်းကတစ်ခုဖြစ်မယ်လို့ထင်ကြပါတယ်ပထမအကြောင်းရင်းကဒီမြင်လက်ပညာရှင်မှာတဘာဝလွန်စွမ်းအားတွေရှိမယ်ပေါ့ဒုတိယအကြောင်းရင်းကတော့လူသားတယောက်အနေနဲ့မဖြစ်နိုင်တဲ့ဒီပြောက်ွက်ကိုသူဘယ်လိုလုပ်ခဲ့တာလဲလို့စဉ်းစားနေမှာပါဟုတ်ကဲ့ပါလျှို့ချက်ကတော့ဒီလိုပါဒိုင်နမိုတွန်ချပြခဲ့တဲ့ငါးရဲ့ပမာဏကပုံးတစ်ခုတည်းနဲ့စမ်းဖို့ဆိုတာကတော့တကယ်ကိုမဖြစ်နိုင်တာပါတေချာတာကတော့သူဒီပြောက်ွက်အတွက်ပုံးတစ်လုံးထပ်မကပိုသုံးခဲ့ပါတယ်ဒါပေမဲ့တလောက်ငါးတွေအများကြီးထုတ်ပြဖို့ဆိုရင်ပုံးထဲမှာဖန်တီးတဲ့အရာတစ်ခုခုတော့ရှိနေရမှာပါဟုတ်ကဲ့ပုံးထဲမှာဘာတွေရှိနေလဲဆိုတာကိုလေ့လာကြည့်ရအောင်ငါးတွေကိုထုတ်ပြဖို့ပုံးနှမျိုးရှိပါတယ်ပြီးတော့လဲအဲ့ဒီပုံးတွေကမြင့်လက်ပုံးတွေပဲဖြစ်ပါတယ်ပထမပုံအလုပ်ကိုတော့ငါးတကောင်နဲ့အနေငယ်ပုံများတဲ့ငါးတွေကိုထုတ်ဖို့အတွက်သုံးပါတယ်ဒုတိယနဲ့တတိယပုံတွေမှာတော့ငါးအကောင်60ကနေ80ဝန်းကျင်စီထည့်ထားပါတယ်ငါးတကောင်ကိုထုတ်ဖို့အတွက်အသုံးပြုတဲ့ပုံကတော့အလွှာနှစ်လွှာဖြစ်ပြီးငါး3-4ကောင်ထည့်ထားနိုင်အောင်ဖန်တီးထားတာလည်းဖြစ်ပါတယ်ပြီးတော့အဲ့ဒီပုံထဲမှာအိတ်ကလေးတစ်ခုလိုဖြစ်နေတဲ့ flat ပြားလေးတစ်ချပ်ပါပါရှိပြီးဒိုင်နမိုကပထမအဦးဆုံးလှုပ်လိုက်တဲ့အခါမှာအဲ့ဒီ flat ကနေငါးကလေးတွေထွက်လာတာပဲဖြစ်ပါတယ်အဲ့ဒီပုံကိုပြန်လှန်လိုက်တဲ့အခါမှာတော့အဲ့ဒီအိတ်ကလေးကပြန်ပိတ်သွားပါတယ်အဲ့ဒီငါအနေငယ်ကိုထုတ်ပြပြီးတဲ့အခါမှာဒိုင်နမိုကခဏဆောင်းလိုက်ပါတယ်
ပြီးတဲ့အခါကျမှငါးရီကိုဆက်ထုတ်ပြပါတယ်အခုမိတ်ဆွေအနေနဲ့ဒီဗီဒီယိုကိုတေချာကြည့်မယ်ဆိုရင်ကင်မရာဖြတ်လိုက်တဲ့အချိန်အနည်းငယ်ရှိပါတယ်ပြီးတော့ကင်မရာရိုက်ချက်ကလည်းပြောင်းလဲသွားပါတယ်ဒီလိုကင်မရာကိုပြောင်းလိုက်တဲ့အချိန်အခိုက်အတန့်မှာပဲသူကမြင်းလဲပုံးတွေကိုလဲလိုက်တာပါငါးရီအဲ့တလောက်များများထုတ်သုံးဖို့အသုံးပြုတဲ့ပုံမှာတောင်းဖြတ်ပိုင်းထားတဲ့အမှန်တစ်ချက်ပါပါရှိပါတယ်ငါးရီကိုဒီမန်ရဲ့အနောက်မှာထည့်ထားတာပါဒီလိုကန့်လန့်ဖြတ်ထားတဲ့မှန်ကပုံးရဲ့မျက်နှာပြင်တစ်ဖက်ကိုအယောင်ပြန်စီပြီးပုံးကအမှန်တကယ်ပဲအလို့တစ်ခုလိုလှည့်စားနိုင်တာပဲဖြစ်ပါတယ်ဒါအပြင်အဲ့ဒီမှန်ဟာအဖွင့်ပိတ်လို့လို့ရအောင်ရွှေ့လို့လည်းရတယ် flash ပြားလေးပါနေတော့အဲ့ဒီကနေငါးတွေတကောင်ပြီးတကောင်ထွက်ကြလာတာပဲဖြစ်ပါတယ်ဒိုင်နမိုကပုံးကိုလှုပ်ပေးလိုက်တဲ့အခါမှာ flash တကားလေးကပုံမြန်တဲ့အချိန်နဲ့ဖွင့်လိုက်ပိတ်လိုက်ဖြစ်ပြီးငါးတွေအကုန်လုံးမြန်မြန်ဆန်ဆန်ထွက်ကြလာတာပါအဲ့ဒီ flash တကားလေးရဲ့အနာကနေငါးတွေချော့မထွက်သွားစေဖို့ငါးတွေကို plastic 8တခုထဲမှာထည့်ထားတာမလို့မှန်ရဲ့နောက်ဖက်ကသာထွက်ကြလာတာပဲဖြစ်ပါတယ်အဲ့ဒီ flap ပြားလေးမှာချောမွေသွားအောင်တောင်လေးတွေဖြတ်ထားပါတယ်။ဒါကဒီလိုပုံးတွေဘယ်လိုလှုပ်ဆောင်တယ်လဲဆိုတာကိုပြတာပါ။ပြီးတော့ကင်မရာဖြတ်တဲ့အကန့်တစ်ခုကြားမှာဒါမှမဟုတ်ကင်မရာရဲ့ပြောင်းလဲသွားတဲ့ရိုက်ကွာမှာဒိုင်နမိုကငါးတွေကိုပုံမြင်များထုတ်နိုင်ဖို့အလားတူဖန်တီးထားတဲ့တတိယပုံးနဲ့လဲလှယ်လိုက်တာပဲဖြစ်ပါတယ်။ဒါကတော့လဲစားမှုအမှုပညာတစ်ခုပါ။ဒါမှလည်းဖန်သားပြင်မှာကြည့်နေကြတဲ့ပရိသတ်တွေကပုံးတစ်ခုတည်းကိုတုံးပြီးငါးတွေအများကြီးထုတ်ပြတယ်လို့မြင်ကြရမှာပဲဖြစ်ပါတယ်။နောက်ထပ်စဉ်းစားစရာတစ်ခုကရှေ့မှာကြည်နေကြတဲ့ပရိသတ်တွေကပုံးကိုလဲလိုက်တာသတိမထားမိကြဘူးလားဆိုတာပါပဲကျွန်တော်တို့ယူဆစရာတစ်ခုရှိပါတယ်ဒီပြားခွက်တစ်ခုလုံးကကြိုတင်ပြင်ဆင်မှုဖြစ်ပြီးပရိသတ်အများစုကလည်းဒါကိုသိကြမှာပါဒီပြားခွက်ကိုဒိုင်နမိုကတစ်ချိန်တစ်ခါသာပြခဲ့ပြီးနောက်ထပ်ဘယ်တော့မှမပြတော့ပါဘူးအခုရှင်းပြချက်တွေကိုသဘောပေါက်လိမ့်မယ်လို့မျှော်လင့်မိပါတယ်နံပါတ်3စကိတ်ပြားခွက်ဒီပြောက်ကွက်မှာတော့ဒိုင်နမိုကမျက်မှန်ဝတ်ထားတဲ့မြောက်3កောင်ပုံနဲ့စကိတ်ပြားတစ်ခုကို DJ တယောက်စီကယူလိုက်ပါတယ်။ဒိုင်နမိုကအဲ့ဒီစကိတ်ကိုတုံးပြီးသူ့ရဲ့မျက်နှာကိုကွယ်လိုက်ပါတယ်။အခုဆိုရင်တော့သူကအဲ့ဒီစကိတ်ကိုအမြန်အောက်ပြန်ချလိုက်ပါတယ်။ဒီလိုအခိုက်တန့်လေးမှာပဲအလဲကမြောက်တက်ထားတဲ့မျက်မှန်ကပျောက်သွားပြီးကျွန်တော်တို့မြင်လိုက်ရတာကဒိုင်နမိုရဲ့မျက်နှာမှာမျက်မှန်ကိုတွေးလိုက်ရတာပဲဖြစ်ပါတယ်။ဒါကတော့ဒိုင်နမိုပြဘူးတဲ့မျက်လှည့်တွေအားလုံးထဲမှာအလဲစားနိုင်ဆုံးပြောက်ကွက်လို့ဆိုနိုင်ပါတယ်။ဒီပြားခွက်မှာတော့ကင်မရာဖြတ်တောက်တာတွေမပါသလိုပြနေတဲ့အတော်တွင်မှာလည်းကင်မရာပြောင်းရိုက်တာတွေမရှိသလောက်ပါပဲဒီပြားခွက်ရဲ့လှုပ်ဝက်ချက်ကိုနားလည်ဖို့ကတော့အတော်လေးခက်ပါတယ်ဒီလိုပါလှုပ်ဝက်ချက်ကစကိတ်ပြားကဒီပြားခွက်ရဲ့အဓိကအစိတ်အပိုင်းဖြစ်ပါတယ်မိတ်ဆွေသားဗီဒီယိုကိုအနီးကပ်ကြည့်မယ်ဆိုရင်ဒိုင်နမိုကိုစကိတ်ပြားလှမ်းပေးလိုက်တာမှာကင်မရာဖြတ်တောက်မှုတစ်ခုရှိခဲ့ပါတယ်အဲ့ဒီအချိန်မှာပဲသူ့ရဲ့စကိတ်ကိုတခြားမျက်လှည့်စကိတ်တစ်ခုနဲ့လဲလိုက်တာပါအဲ့ဒါကိုသုံးပြီးဒိုင်နမိုကသူ့ရဲ့ပြားခွက်ကိုဆက်လက်ပြသခဲ့ပါတယ်ဒီပြားခွက်နှစ်ခုလုံးမှာတော့အပိုင်းနှစ်ပိုင်းပါဝင်ပါတယ်ပထမပိုင်းကမြောက်ရဲ့မျက်နှာပေါ်ကမျက်မှန်ပျောက်သွားတဲ့အပိုင်းရဲ့ဒုတိယပိုင်းကမျက်မှန်ဟာဒိုင်နမိုရဲ့မျက်နှာပေါ်ရောက်သွားတဲ့အပိုင်းပဲဖြစ်ပါတယ်မြောက်ရဲ့မျက်နှာပေါ်ကမျက်မှန်ပျောက်သွားရခြင်းအကြောင်းရင်းကတော့စကိတ်ထဲမှာဆက်တမျိုးထည့်ထားတာပါဒိုင်နမိုကစကိတ်ကိုအောက်ပြန်ချလိုက်တဲ့အခါမှာမျက်မှန်ဟာမြောက်ဆောင်ထားတဲ့ခေါင်းဆောင်တွေကိုဆွဲသွင်းလိုက်တာပါဒီဗီဒီယိုကိုသာ slow motion နဲ့ကြည့်မယ်ဆိုရင်ဒီအရာကိုရှင်းလင်းစွာမြင်ရမှာပါဆွဲယူနိုင်တဲ့စက်တမျိုးကြောင့်ရဲ့စကိတ်ရဲ့အစွန်ပိုင်းမှာထိန်းချုပ်ခလုတ်ပါတာကြောင့်ရဲ့ဒိုင်နမိုကလွယ်လွယ်လေးပဲလှုပ်ပြနိုင်တာဖြစ်ပါတယ်။ဒိုင်နမိုကစကိတ်ကိုအောက်ပြန်ချလိုက်တော့မှသူကအသားလေးခလုတ်ကိုနှိပ်လိုက်တာပါ။အဲ့ဒီမှာမြောက်ရဲ့မျက်မှန်ကိုအထည်ဆွဲသွင်းလိုက်ပါတယ်။ဒါကတော့မျက်မှန်ဘလို့ပျောက်သွားလဲဆိုတဲ့လေဝက်ချက်ပေါ့။တကယ်တော့ကျွန်တော်တို့ကိုလှည့်စားလိုက်တဲ့အပိုင်းကတော့မျက်မှန်ကဒိုင်နမိုမျက်နှာပေါ်ဘလို့ရောက်သွားလဲဆိုတဲ့အကွက်ပဲဖြစ်ပါတယ်။ကောင်းပါပြီမိတ်ဆွေမြင်လိုက်ရတဲ့စကိတ်ပြားရဲ့နောက်ကြောဘက်ကအနက်ရောင်ထိန်ထားပါအနက်ရောင်မျက်မှန်မြုပ်ထားတာပဲဖြစ်ပါတယ်။ဒါအပြင်စကိတ်ရဲ့ထိပ်ပိုင်းနဲ့မျက်မှန်ကိုယ်တွေကအနက်ရောင်တစ်ရောင်နဲ့ဖြစ်နေတော့မသိတာတော့ဘူးပေါ့အလားတူဆက်ကလုတ်ကိုပဲတုံးပြီးဒိုင်နမိုကမျက်မှန်ရဲ့ကိုင်ကိုဆွဲမှပြီးဖွင့်လိုက်ပါတယ်နောက်ဆုံးမှာတော့မျက်မှန်ကစကိတ်ထဲကနေကန်ထွက်လာပြီးဒိုင်နမိုရဲ့မျက်နှာပေါ်ကိုရောက်သွားတာပါတေးချောင်းဒိုင်နမိုရဲ့လေဗင်းကြွက်သားကိုကြည့်ပြီးအပြေရှားနိုင်ပါသေးတယ်သူ့မျက်နှာမှာမျက်မှန်မရောက်ခင်ကလေဗင်းကြွက်သားကပျော့နေခဲ့ပါတယ်ဒါပေမဲ့မျက်မှန်ရောက်သွားတဲ့နောက်ပိုင်းတော့လေဗင်းကြွက်သားကတင်းနေပါတယ်ဒါကဘာကိုပြတာလဲဆိုတော့တစုံတစ်ခုကသူ့ရဲ့မျက်နှာကိုရိုက်မိသွားတာပဲဖြစ်ပါတယ်။ဒါကြောင့်လဲသူ့ရဲ့လေဘင်းကြွက်သားကတင်းသွားတာဖြစ်ပါတယ်။နောက်ဆုံးသတိထားစရာတစ်ခုကတော့ဒီပြောက်ွက်ကိုပြပြီးသွားတဲ့နောက်မှာစကိတ်ရဲ့တစ်ဖက်ခြမ်းကိုဗီဒီယိုမှာနောက်ထပ်မပြတော့ပါဘူး။နံပါတ်1အကျွေးစည်းပြောက်ွက်ဒိုင်နမိုကဒီပြောက်ွက်ကိုတော့စားတောက်ဆိုင်ဒီဇိုင်းမှာစုံတွဲတွဲကိုပြသခဲ့တာပဲဖြစ်ပါတယ်။သူကအကျွေးစည်းတစ်စီးကိုယူလိုက်ပြီးမှန်စပွဲပေါ်မှာတင်လိုက်ပါတယ်။နောက်ပြီးတော့ဒိုင်နမိုကအဲ့ဒီလူကိုသူတင်ထားတဲ့အကျွေးစီးအောက်တက်တဲ့မှန်ရဲ့အောက်မှာလက်ကိုဖြန့်ခိုင်းထားစေခဲ့ပါတယ်။ဒိုင်နမိုကသူ့ရဲ့ညာဘက်လက်နဲ့အကျွေးစီးကိုအုပ်ထားပါတယ်။နောက်တော့အကျွေးစီးကမှန်ရဲ့တစ်ဖက်မှာရှိတဲ့တခြားလူရဲ့လက်ထဲကိုရောက်ရှိသွားပါတယ်။အဲ့ဒီဇုံတွေကိုဒိုင်နမိုကအံ့ဩသွားစေလောက်အောင်ကိုအကျွေးစီးတစ်စီးနဲ့မြင်းလှည့်ပြသခဲ့ပါတယ်။
ဒီပြောက်ကွက်ကအတော်လေးကိုလှပပါတယ်တကယ်တော့ဒိုင်နမိုကတူညီတဲ့အကျွေးစီးနှစ်ခုကိုတုံးခဲ့တာပါတခုကသူ့ရဲ့ညာဘက်လက်ထဲမှာပါဒါကိုသူကဒီမြင်းလက်တစ်ခုလုံးမှာဖွက်ထားခဲ့တာပါမန်စပွဲပေါ်ကိုတင်လိုက်တဲ့အကျွေးစီးကတော့နောက်ထပ်အကျွေးစီးတစ်ခုပါပြီးတော့ဒိုင်နမိုမှာဆွဲအားကောင်းတဲ့တန်လိုက်တစ်ခုရှိနေပါတယ်အဲ့ဒီတန်လိုက်နဲ့ကြားမှာရှိတဲ့မှန်မျက်နှာပြင်ကိုကြော်ပြီးအောက်ကအကျွေးစီးကိုထိန်းထားတာပါစပွဲရဲ့အလဲမှာအကျွေးစီးကိုထားပြီးတဲ့အခါမှာတန်လိုက်ပါတဲ့သူ့ရဲ့ညာဘက်လက်ဖွားနဲ့အဲ့ဒီအကျွေးစီးပေါ်ကိုဖိကတ်ထားလိုက်ပါတယ်။ပြီးတော့လက်တစ်ဖက်ကအကျွေးစီးနောက်တစ်ခုကိုမှန်အောက်ကနေပြီးကတ်လိုက်တယ်။ဒီတော့အောက်ကအကျွေးစီးကိုမှန်ရဲ့အပေါ်ကနေတန်လိုက်နဲ့ထိန်းထားလိုက်ပြီလေ။သူကပုံမှန်လေးပဲလှုပ်ရှားပြတယ်။မှန်ကိုလည်းစစ်ဆေးခိုင်းတယ်။မှန်မှာအပေါက်မပါတာလည်းသိကြတယ်။ပြီးတော့မှသူကအဲ့ဒီလူကိုအကျွေးစီးအောက်မှာလက်ကိုမှန်နဲ့အနှဲငယ်ခွာပြီးဖြန့်ထားစေခိုင်းခဲ့ပါတယ်။ဒီလိုမှန်တဲ့အဲ့ဒီလူရဲ့လက်ဖွားကလည်းကွာဟနေမှလည်းအကျွေးစီးကိုတန်လိုက်နဲ့ရွှေ့ပြီးလက်ပေါ်ကိုချလို့ရမှာပေါ့ပြီးတော့မှဒိုင်နမိုကသူ့ရဲ့လက်ကိုဖယ်လိုက်တဲ့အခါမှာအကျွေးစီးကအဲ့ဒီလူရဲ့လက်ထဲကိုကျသွားခဲ့တာပဲဖြစ်ပါတယ်ဒါဆိုရင်ဇပွဲပေါ်ကအကျွေးစီးကဘယ်ရောက်သွားတယ်လဲလို့မိတ်ဆွေတို့သိချင်ပါပါဒါကတော့ရိုးရိုးလေးပါဇပွဲပေါ်ကအကျွေးစီးကသူ့ရဲ့ညာဘက်လက်ဖွားတွေကတန်လိုက်နဲ့တခါတည်းကပ်ပါသွားတာဖြစ်ပါတယ်မှန်ကနေသူ့ရဲ့လက်ကိုဖယ်လိုက်တာနဲ့မှန်အောက်ကအကျွေးစီးကတော့အဲ့ဒီလူရဲ့လက်ထဲကိုပြုတ်ကျသွားတာပါနံပါတ်1အိနေရမှာလမ်းလျှောက်တဲ့ပြကွက်နောက်ဆုံးပြကွက်အနေနဲ့ကျွန်တော်တို့စီးရင်ထဲမှာနံပါတ်1ပြကွက်ကတော့အဆောက်အဦးဘော်ကနေအကူဆင်းလျှောက်ပြတဲ့ပြကွက်ပဲဖြစ်ပါတယ်စိတ်ကူးနယ်လွန်မြင်းလဲပညာရှင်ဒိုင်နမိုဟာတစ်ခါမှလမ်းဘော်ကလူတွေကိုအသက်ရှူမှားစေတဲ့ပြကွက်တစ်ခုပြခဲ့ပြန်ပါတယ်ဒီပြကွက်မှာဒိုင်နမိုကအဆောက်အဦးတစ်ခုရဲ့ထိတ်မှရက်ပြီးတော့ပရိသတ်တွေကလည်းစိတ်လုံရှားစွာမောကြည့်နေကြပါတယ်ရုပ်တရက်သူ့ရဲ့ခန္ဓာကိုယ်ကရှည်ပြင်းကြီးအတိုင်းအောက်ကိုလှဲချလိုက်တယ်။ဒီအချိန်မှာတော့သူ့ရဲ့ခြေထောက်တွေပဲအဆောက်အဦးကိုထိထားတာပါ။အဲ့ဒီနောက်မှာတော့ဒိုင်နမိုကအောက်ဖက်ကိုစတင်ပြီးဆင်းလျှောက်လာပါတယ်။လမ်းပေါ်ကလူတွေကလည်းသူတို့မျက်လုံးကိုမယုံကြည်နိုင်လောက်အောင်ဖြစ်သွားကြပြီးလူတစ်ယောက်ကဘလို့လှုပ်ပြီးတော့မှအဆောက်အဦးပေါ်ကနေအခုလိုမျိုးအေးအေးဆေးဆေးဆင်းသက်လာနိုင်တယ်လဲဆိုတာကိုအနီးကပ်ကြည့်ဖို့အဆောက်အဦးစီအမြန်ပြေးလာခဲ့ကြပါတယ်။သူဘလို့လှုပ်တယ်လဲဆိုတာကိုတော့မိတ်ဆွေတို့အရင်သိကြမှာပါ။လှေဝက်ချက်ကတော့ဒီလိုပါ။အဲ့ဒီနေရာမှာဒိုင်နမိုကဂန်ဝင်းဆန်နဲ့ပြကွက်ဟောင်းတစ်ခုကိုပြသခဲ့တာလည်းဖြစ်ပါတယ်။သူ့ရဲ့ကြောကနေသူ့ကိုတဲ့နေအောင်ထိမ့်ပေးထားနိုင်တဲ့ဝါယာကျိုးအကူအညီတွေကြောင့်မြင်းလက်ပြကွက်တစ်ခုလုံးအသက်ဝင်လာပါတော့တယ်။သူ့ကြောမှာထိမ့်ပေးထားတဲ့သေးငယ်တဲ့ကျိုးမြင့်တွေကိုမတွေ့အောင်သူကညာဘက်မှာဒီပြကွက်ကိုပြသခဲ့တာလည်းဖြစ်ပါတယ်။ဒိုင်နမိုအသုံးပြုခဲ့တဲ့ကျိုးတွေကအရန်ကိုသေးငယ်တာဖြစ်ပြီးလူတစ်ယောက်ကိုအမြင့်တနေရာကနေထိမ့်ထားနိုင်လောက်အောင်ကိုကျိုးတွေကလည်းအတော်ကိုခိုင်ပါတယ်။ကျိုးကိုအဆောက်အဦးရဲ့ထိန်တောင်းဖက်မှာဝင်ချီဆက်လို့ဆင်ထားတဲ့ရန်တရားနဲ့ဆက်သွဲထားတာဖြစ်လို့ဒိုင်နမိုကိုအဆောက်အဦးရဲ့နံရံတစ်လျှောက်ရှေ့ကိုတွန်းပေးတဲ့အပြင်သူ့လမ်းလျှောက်တဲ့အခါမှာလည်းဟန်ချက်မချော်သွားအောင်ကျိုးကထိန်ပေးထားနိုင်ပါတယ်။သူ့မှာကအဲ့ဒါလို့အဆောက်အဦးအောက်ကိုလမ်းလျှောက်တဲ့အခါမှာထိန်ပေးထားနိုင်တဲ့သေးငယ်တဲ့ဝါယာကျိုးတွေကလွဲလို့တခြားဘလို့မှသဘာဝလွန်ဆွမ်းအင်တွေမရှိနိုင်ပါဘူး။ဟုတ်ကဲ့ဒီအကြောင်းအရာလေးတွေကတော့ဂန်ဝင်းဆန်နဲ့မြင်းလက်ပညာရှင်ဒိုင်နမိုရဲ့အမခန်းပြားကွက်တွေအကြောင်းကိုမြင်းလက်လျှို့ဝှက်ချက်တွေဖော်ပြတဲ့ website တချို့ကနေကျွန်တော်ဘာသာပြန်တင်ဆက်ပေးခြင်းဖြစ်ပါတယ်။ပရိသတ်တို့အနေနဲ့လည်းဒီလိုတမှုထူးခြားတဲ့ video လေးတွေကိုကြိုက်နှစ်သက်ကြလိမ့်မယ်လို့ထင်ပါတယ်။ဒီပြားကွက်တွေတဲကပရိသတ်တို့ရဲ့အမြင်တွေနဲ့ဘယ်အကြောင်းအရာတွေကိုကြိုက်နှစ်သက်လဲဆိုတာကို comment မှာပါဝင်ဆွေးနွေးပေးသွားဖို့လည်းတိုက်တွန်းနှိုးဆော်လိုက်ပါတယ်။ဟုတ်ကဲ့အစီအစဉ်လေးကတော့ဒီလောက်ပါပဲနောက်အပုတ်တွေမှာဘလို့စိတ်ဝင်စားစရာကောင်းတဲ့အထူးထူးခြားခြားဗီဒီယိုလေးတွေဆက်လက်တင်ဆက်မလဲဆိုတာကိုစောင့်မျှော်ကြည့်ရှုပေးပါအောင်လို့ကျွန်တော်ပြောကြရင်ဒီအစီအစဉ်လေးကိုဒီနေရာမှာပဲအဆုံးသတ်လိုက်ပါတယ်ခင်ဗျာ